မိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျာ KGK ရွှေကျူး channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာဝင်းတင်ထွန်းရေးသားထားတယ်အမောင်စားကဗမာပြည်ဆိုတဲ့ဗမာပြည်နိုင်ငံရေးလှုပ်ရှားမှုတမန်ကျင်စာအုပ်လေးကိုအပိုင်း41အနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည်ကြပါအောင်ခင်ဗျာစာအုပ်လေးကိုမတင်ဆက်ခင်မှာကျွန်တော်ဒီစာအုပ်ကိုအပိုင်းရေများတဲ့အတွက်အပိုင်းတစ်ကနေအပိုင်း30ထိစာဆုံးပထမပိုင်းနေနဲ့စူးစီးတင်ဆက်ပေးထားပါတယ်ခင်ဗျာနားမထောင်ရသေးတဲ့သူတွေတွားရောက်နားထောင်နိုင်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင်တော့စာအုပ်လေးကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ1989ခုနှစ်ဗမာပြည်အခြေအနေ1989ခုနှစ်ဗမာပြည်ရဲ့အရရချင်းတွေကိုကြည့်မယ်ဆိုရင်စေဆိုးရဟာအာနာကိုပိုင်ပိုင်နိုင်နိုင်ထိန်းချုပ်ထားပြီးဖြစ်ပါတယ်မာရှယ်လောလန်ကိုထောင်ပြီးတနိုင်ငံလုံးပေါ်တင်းတင်းကြပ်ကြပ်ချုပ်ကန့်ထားရင်ဒီမိုကရေစီအင်အားစုတွေပေါ်တစ်စင်ပြီးတစ်စင်စော်ကားမော်ကားပြုနေပြီးဖြစ်ပါတယ်တက်တက်လာချင်းထုတ်ပြန်ခဲ့တဲ့နဝတကြေညာချက်အမိတ်အမှတ်နှင်းမြင့်ဆောင်88နဲ့19ရဲ့ဆယ်လ88နှစ်မှာထုတ်ပြန်ခဲ့တဲ့ကြေညာချက်အမိတ်အမှတ်ရှင်မြင့်ဆောင်88ဟာနိုင်ငံရေးလှုပ်ရှားမှုတွေကိုနည်းနည်းလေးမှခေါင်းပြူထွက်မလာရအောင်ပိတ်ပင်တားဆီးဖိနှိပ်ထားတဲ့အမိတ်ကြေညာချက်တွေဖြစ်ပါတယ်ရှင်မြင့်ဆောင်88ဟာအဓိကအဖြစ်နိုင်ငံရေးပါတီတွေကိုဥတီရည်ညွှန်းထုတ်ပြန်တဲ့အမိတ်ဖြစ်ပါတယ်ရှင်မြင့်ဆောင်88ရဲ့အပိုက်3ပါနိုင်ငံရေးပါတီများဟာပုဂ္ဂိုလ်တူတူတယောက်အဖွဲ့အစည်းတစ်ခုခုကိုမထိခိုက်စေဘဲရွေးကောက်ပွဲမှာမိမိပါတီအနိုင်ရရှိရေးအတွက်မိမိပါတီမူဝါဒလမ်းစဉ်တွေကိုပြည်သူလူထုယုံကြည်ထောက်ခံမှုရရှိစေဖို့မှန်ကန်စွာစည်းရုံးလှုပ်ရှားခွင့်ရှိကြောင်းဒါပေမဲ့တက်မတော်ပြိုကွဲအောင်ရည်ရွယ်ပြီးစည်းလုံးလှုပ်စော်တာဟောပြောတာတီတိုးလှုပ်ကြံဝါရဖြန့်တာရေးသားလှုပ်စော်တာတွေမပြုတ်လုကြဖို့တားမြစ်ကြောင်းတားမြစ်ချက်တွေကိုကျူးလွန်ကထိရောက်စွာအရေးယူမှာဖြစ်ကြောင်းဆိုတဲ့ဖော်ပြချက်ကနိုင်ငံရေးပါတီတွေကိုမလှုပ်နိုင်အောင်ကန့်သက်တားမြစ်ဥတီရည်ညွှန်းထားတယ်ဆိုတာရှင်းနေပါတယ်နိုင်ငံရေးပါတီတွေဖွဲ့စည်းဝင်ပေးပြီးဘာစကားမှပြောခွင့်မပေးတဲ့သဘောပဲဖြစ်ပါတယ်ပုဂ္ဂိုလ်တူတယောက်အဖွဲ့အစည်းတစ်ခုခုကိုမထိခိုက်စေဘဲဆိုတာကလည်းတိတိလင်းလင်းပြောရရင်ဥနေဝင်တဲ့မာဆာလာထိပ်သီးဟောင်းကြီးများကိုမထိခိုက်စေဘဲမာဆာလာပါတီဒါမှမဟုတ်မာဆာတာတစ်ဖြစ်လေတဆညာပါတီကိုမထိခိုက်စေဘဲလို့ဆိုလိုတာဖြစ်ပါတယ်တမတော်ကိုမထိခိုက်ရဆိုတာကတော့ခက်ပြောင်ပြောင်ကိုတိတိလင်းလင်းဖော်ပြပြီးပြီဖြစ်ပါတယ်သူများကိုသာမထိခိုက်ရလို့သတိပေးတားမြစ်ပေမဲ့သူတို့ကိုယ်တိုင်နဝတကတော့နိုင်ငံရေးပါတီတွေကိုတယောမော်ကားထင်တယ်လို့ပြောဆိုနေခဲ့ပါတယ်အယူကလွယ်လို့အကုန်လုံးနိုင်ငံရေးပါတီဖွဲ့ခွင့်ပေးထားတာပဲဒီလောက်များတဲ့ပါတီတွေကိုဘလို့လို့တွေးဆဆွေးနွေးရမှာလဲနဲ့မဲကရွယ်ကပြောဆိုနေခဲ့ပါတယ်နိုင်ငံရေးပါတီတွေကတော့ဖိနှိပ်ချုပ်ချယ်တဲ့ဥပဒေတွေဖြစ်တဲ့နှင်းမြင့်ဆောင်88ရှင်းမြင့်ဆောင်88ဆိုတာတွေကိုရုပ်သိမ်းပေးဖို့နိုင်ငံရေးပါတီတွေနဲ့တွေးဆဆွေးနွေးဖို့တောင်းဆိုကြပါတယ်ရေတော်ပုံကြီးကိုပြစ်ခတ်ဖြိုခွင်းတက်လိုက်ုံမကလူခွင့်ရေးတွေနေစဉ်ချိုးပေါက်ဖိနှိပ်နေတဲ့နဝတစေဆိုးရကိုနိုင်ငံတကာကတော့နှာခေါင်းရှုံနေကြပါတယ်အနောက်အစုကနဝတကိုရှုတ်ချပါတယ်ကန်တပ်ပိပင်အရေးယူတာတွေပြင်းပြင်းထန်ထန်ချမှတ်ကျင့်သုံးပါတယ်နိုင်ငံတကာငွေကြေးအဖွဲ့အစည်းတွေနဲ့မဆာလာခေတ်ကလေးကပုံမှန်ထောက်ပံ့ကူညီနေကြတဲ့နိုင်ငံတွေကလည်းအကူအညီတွေရပ်ဆိုင်းလိုက်တဲ့အတွက်နဝတအစိုးရဖို့မခံချိမခံသာဖြစ်လာပါတယ်အနောက်ဂျာမန်က88ခုနှစ်ဩဂတ်လကလေးကမတ်ငွေ65သန်းတန်ထောက်ပံ့မှုကိုရပ်ဆိုင်းပစ်ခဲ့သလိုပြည်ထောင်ကလည်း88ခုနှစ်နိုဝင်ဘာ4ရက်ကစပြီးဗမာပြည်သို့ပေးနေကြအကူအညီတွေအလုံးရပ်ဆိုင်းပစ်ခဲ့ပါတယ်။နိုင်ငံတကာငွေကြေးရမငွေဖွဲ့ IMF နဲ့အာရှဖွံ့ဖြိုးရေးဘဏ် ADB တို့ကလည်းဗမာပြည်ကိုချင်းငွေငှားခြင်းမလုပ်ဖို့အမေရိကန်ဆိုရကဖိအားပေးတားမြစ်လိုက်ပါတယ်။ဗမာပြည်ကိုဗန်လာရေးထောက်ပံ့ကူညီမှုအများဆုံးပေးနေတဲ့ဂျပန်ကလည်း1989ခုနှစ်ဇန်နဝါရီကစပြီးရန်ငွေ928တန်တန်အကူအညီတစ်ခုကိုရပ်ဆိုင်းပြလိုက်တဲ့အတွက်နဝတာဖို့နူယာဝဲဆွဲကိန်းဆိုင်လာပါတယ်။နဝတာနဲ့ဆက်ဆံတာဆိုလို့အိန္ဒိယချင်းထိုင်းနိုင်ငံအစိုးရနဲ့တရုတ်အစိုးရပဲရှိတော့တယ်လို့ဖြစ်လာပါတယ်။အိန္ဒိယကလည်းနဝတာကိုဝေဖန်ပစ်တင်တာတွေလုပ်နေပြီးဖြစ်ပါတယ်။ BBC ဘူယိုရေးအတန်လွင့်ထန်တာတွေကလွှဲရင်နဝတာကိုပြင်းပြင်းထန်ထန်ဝေဖန်ရှုတ်ချခဲ့တာဟာအိန္ဒိယက All India အတန်လွင့်ထန်တာဖြစ်လာပါတယ်။
ထိုင်းဆူရကတော့နဝဒဆူရကိုပထမဆုံးဆက်ဆံတဲ့အဆူရဖြစ်လာပါတယ်1988ခုနှစ်ဒီဇင်ဘာလ14ရက်နေ့မှာထိုင်းနိုင်ငံကဗိုလ်ချုပ်ကြီးချာပါလီယောင်ချန်ယူဟာဗိုလ်ချုပ်ကြီးစောမောင်ရဲ့ဖိတ်ကြားချက်နဲ့ဗမာပြည်ကိုချစ်ကြည်ခီလာရောက်လည်ပတ်ပြီးလေစိမ့်မာတင်လဘင်းဖက်လိုက်ကြကအကိုကြီးရဲ့ညီလေးရဲ့လှုပ်လိုက်ကြပါတယ်ဗိုလ်ချုပ်ကြီးစောမောင်ကထိုင်းနိုင်ငံရောက်မြန်မာကျောင်းသားတွေပြန်ပို့ပေးရေးကိစ္စကူညီဖို့မြစ်တာရက်ခန္ဓာကိုထိုင်းကကောင်းကြီးပြခဲ့ပါတယ်။ဒါကြောင့်ဗိုလ်ချုပ်ကြီးစောမောင်ကလည်းထိုင်းနိုင်ငံကိုမြန်မာပြည်စီးပွားရေးစကြမှာတွင်တွင်ကြဲကြဲလာရောက်လုပ်ကံခွင့်အခွင့်အရေးတော်တော်များများပေးလိုက်ပါတယ်။တရုတ်ပြည်ကလည်းတန်လင်းသားကြီးဆက်လက်တိစောက်ပေးဖို့လှုံ့ဆော်ဖော်ပြလိုက်ခြင်းနဲ့နာဝတာရဲ့အကူအွယ်ရာနိုင်ငံကြီးဖြစ်လာခဲ့ပါတယ်။ဒီမိုကရေစီအင်အားစုဝင်နိုင်ငံရေးပါတီဖွဲ့စည်းတွေကနာဝတာနဲ့ဖလဲတကင်းဆက်ဆံမှုပြုပြလာတဲ့ထိုင်းနိုင်ငံနဲ့တရုတ်ပြည်ရဲ့ဖော်ပြမှုတွေကိုတော်တော်များများမကြည်မနက်ဖြစ်ခဲ့ကြပါဗျ။တန်ယုံတွေကိုကန့်ကွက်စာပေးပို့တာတွေလည်းပေါ်ပေါက်ခဲ့ပါဗျ။နိုင်ငံရေးပါတီအဖွဲ့အစည်းတော်တော်များများကနိုင်ငံတကာအဖွဲ့အစည်းများပါသိရှိရအောင်မိတ္တူဖြစ်ပေးပို့တဲ့ထုတ်ပြန်ပေးပို့လွှာတွေမှာထိုင်းနိုင်ငံနဲ့တရုတ်နိုင်ငံကိုမပေးပို့ကြတော့မကမိတ္တူကိုထိုင်းနိုင်ငံနဲ့တရုတ်နိုင်ငံတန်ယုံမပါနိုင်ငံတကာတန်ယုံအားလုံးတို့ဆိုတဲ့ဖော်ပြမှုတွေနဲ့ပါတိတိလင်းလင်းဖော်ပြတုံဆွဲလာခဲ့ကြပါဗျ။အထူးကြံဖြစ်နေတဲ့နဝတာဆေးဆိုးရာအနောက်အစုရဲ့ပိတ်ပင်ကန့်သတ်မှုတွေကြောင့်နေချက်စန့်ကျင်ရေးစကားတွင်တွင်ပြောကြလာပါဗျ။လွယ်လည်ရေးရာပြီးကလေးကဘယ်တော့မှနေချက်စန့်ကျင်ရေးစကားမပြောကြခဲ့ဘူးတဲ့နေချက်စန့်ကျင်ရေးလက္ခဏာလည်းဘယ်တော့မှမရှိခဲ့ဘူးတဲ့ဆေးအုပ်စုဟာနေချက်စန့်ကျင်ရေးစကားအပြောဆုံးဖြစ်လာပါတယ်အထူးသဖြင့်အမေရိကန်အင်္ဂလိပ်စန့်ကျင်စကားအပြောဆုံးဖြစ်လာပါတယ်အဓိကကတော့သူတို့ကိုစေးဘော်ကြောပတ်မလုပ်တဲ့အပေါ်မှာမခံချင်းမခံတာဖြစ်ပြီးပြောဆိုလာတာဖြစ်သလိုဒီမိုကရေစီအင်အားစုတွေဘက်ကထောက်ခံမှုပေးတာရက်တီကူညီတာတွေပေါ်မကျေနပ်တဲ့အတွက်ပြောဆိုလာတာဖြစ်ပါတယ်နောက်စုကထောက်ခံလိုလားတယ်လို့ယူဆရတဲ့ဒေါ်ဆန်းစုကြည်ရဲ့ရေပန်းစားလူကြိုက်များလာမှုကိုလည်းမနာလိုဝင်တို့ဖြစ်ရင်ဒေါ်ဆန်းစုကြည်ဟာနေချက်ကြိုက်ဖြစ်တယ်နဝတာကတော့နေချက်ကိုပြပြသားသားစန့်ကျင်တဲ့မျိုးချစ်ပြစ်ချစ်များဖြစ်တဲ့ဆိုတဲ့အတွင်ကိုကြံဖန်ဂိုက်ထုတ်ကြည့်တာလည်းဖြစ်ပါတယ်ဒါပေမဲ့ဗမာပြည်သူလူထုကအမှန်ကိုနားလည်နေကြပါတယ်နဝတာစစ်ဆိုးရဘာကြောင့်နေချက်စန့်ကျင်စကားတဖောင်ဖောင်ပြောဆိုနေသလဲဆိုတာရဲ့အနှစ်သာရကိုပါသိမြင်နေကြပါတယ်နဝတာပြောဆိုနေတဲ့နေချက်သမားများကိုလိုနီလက်သက်ဝါဒီများကနဝတာကိုသာမျက်နှာသာပြန်ပေးမယ်ဆိုရင်အချိန်မရွေးမျက်နှာကြိုပြန်သွေးကြအောင်မကိုလည်းအလုံးကသဘောပေါက်ပြီးဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ကဗိုလ်ချုပ်အောင်ဆန်းတီထောင်ခဲ့တဲ့တပ်မတော်ဟာပြည်သူ့ကိုလုံခြုံပြုဖို့တီထောင်ခဲ့တာဖြစ်တယ်ဆိုတာတွေပြောဆိုလာတဲ့အခါမှာစေအုပ်စုထိပ်သီးကြီးများဟာတပ်မတော်ဖြိုခွဲရေးလို့မြင်ပြီးထိတိပြပြဖြစ်ကြပါတယ်။တပ်မတော်ကိုဖြိုခွဲဖို့အကြံဒုလက်မခံတို့ဘယ်သူခွဲခွဲဒုမခွဲအမည်စည်းလုံးမည်တို့တပ်မတော်သားအမိတပ်မတော်သားအဖားတို့ဆိုတဲ့ဆိုင်းဘုတ်ကြီးတွေမျိုးလုံးနှံ့ထောင်ပြီးစစ်တပ်စီလုံးရေးစစ်တပ်ဩဇာထူထောင်ရေးတွေကိုသွေးယူသွေးတမ်းလှုပ်ဆောင်ပါတယ်တမတော်ဒီအမျိုးသားရေးကိုဘယ်တော့မှတစ္ဆာမဖောက်ကိုလိုနီလက်သက်ဝါဒီများကိုစန့်ကျင်ကြသွေးပြောတာကိုယုံဘေးပြောတာကိုမယုံနဲ့ဆိုတဲ့အေယာမဆိုင်းဘုတ်ကြီးတွေရန်ကုန်မြို့ရဲ့ချက်စာနေရာတိုင်းမှာပေါ်ပေါက်လာပါတယ်နေချက်စန့်ကျင်ရေးကြွေးကြော်တန်းအေယာမဆိုင်းဘုတ်ကြီးကိုအမေရိကန်တန်ယုံနဲ့မျက်စောင်းထိုးမှာသွားဆိုင်ထူတာမျိုးတွေလည်းနဝတာကလှုပ်ဆောင်ပါတယ်ဗိုလ်ချုပ်ကြီးစောမောင်ကမိကွန်းရှိကြီးတွေထထပေးတာမကြာခဏလှုပ်တယ်လို့သတင်းထုတ်ပြန်ရေးအဖွဲ့ဆိုတာကလည်းအပတ်စဉ်သတင်းစာရှင်းလင်းပွဲကြီးတွေလုပ်ပြီးနိုင်ငံရေးပါတီတွေကိုပုတ်ခတ်တာအနောက်အစုကိုစောင်းမရိတ်ချေရန်ထောင်တာ BBC VOE All India တို့ကိုနှာခေါင်းရှုတ်တာတွေမပြီးနိုင်မစီးနိုင်လှုပ်ဆောင်ပါတယ်ဗိုလ်ချုပ်ကြီးစောမောင်ရဲ့တောင်စင်ရေမြမိကွန်းများနဲ့သတင်းထုတ်ပြန်ရေးအဖွဲ့ရဲ့လေကျော်ရှိရှိရှင်းလင်းပွဲကြီးဟာညသကောင်ရန်အထိမပြီးနိုင်မစီးနိုင်လွှင့်ထုတ်ပြသနေတဲ့အတွက်အေးအေးပြတ်မခံနိုင်သူတွေက TV ရေဒီယိုထပ်ပိတ်ပြီးပြန်အိတ်ကြရပါတယ်။ခရီးသတင်းစာရှင်းလင်းပွဲရှိတဲ့စောစောအိမ်မှာဆိုတဲ့ဟာတာပြလုံးတွေတောင်ပေါ်လာပါတယ်။88ခုနှစ်ဒီဇင်ဘာလတည်းတုန်းကဗိုလ်ချုပ်အောင်ဆန်းကတော့ဒေါခင်ကြီးကွဲလွန်နှိမ့်စာရောက်ခဲ့ပြီးဒေါခင်ကြီးဇာပနာမှာစစ်တပ်နဲ့လူထုထိတိုက်တိုးလူနေနေဖြစ်ခဲ့ပေမဲ့ဒေါ်ဆန်းစုကြည်ကလည်းထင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 ်းလှုပ်ခဲ့သလိုတောင်းသားကောင်းဆောင်မင်းကိုနိုင်တို့ကလည်းတောင်းသားသူကိုထင်းထင်းရတဲ့အတွက်ဇာပနာကိစ္စအေးအေးငြိမ်ငြိမ်ပြီးစီးသွားခဲ့ပါတယ်ဇာပနာကိုခေတ္တလာရောက်ကြည့်ရှုတဲ့မ
ဘုလိုကြီးစောမောင်ကိုစာပနာရှင်ဒွန်ဆန်းစုကြည်ကလောကဝိသဘောအန်ကေကျမကိုပြောစရာရှိရင်လည်းပြုဝင်လင်းလင်းပြောပါလို့ပြောမိတာကိုဘုလိုကြီးစောမောင်ကအသားယူပြီးကာလာတော်ကြာမှပြုဝင်လင်းလင်းပြောမယ်တပ်မတော်ကိုထိတ်တိုက်မလုပ်ပါနဲ့လို့တီဗီကနေပြောတာဆိုတာမျိုးတွေလုပ်ပါတယ်နိုင်ငံရေးပါတီတွေကရွေးကောက်ပွဲဘယ်တော့လုပ်ပေးမလဲနှစ်မြင့်ဆောင်88ရှင်မြင့်ဆောင်88အမေဥပဒေတွေရုပ်သိမ်းပေးဆိုတဲ့တောင်းဆိုသံမေးမြန်းသံတွေတိုးပြီးထွက်ပေါ်လာသလိုနိုင်ငံသားတန်တမာများကလည်းရွေးကောက်ပွဲကော်မရှင်ကိုတွားရောက်တွေ့ဆုံပြီးရွေးကောက်ပွဲဘယ်တော့ကျင်းပပေးမလဲဆိုတဲ့အချိန်စရာမေးမြန်းသံတွေစုံစမ်းသံတွေထူထပ်များပြားလာခဲ့ပါတယ်ရွေးကောက်ပွဲကော်မရှင်ကလည်းဘာအာဏာမှရှိတာမဟုတ်တဲ့အတွက်နဝတကသဘောထားချမှတ်ပြီးမှချင်းဘာမှတိကျကျမပြေဆိုနိုင်တဲ့အခြေအနေဖြစ်ပါတယ်ဒေါ်ရင်းကိုရောက်ရှိသွားကြရတဲ့လူငယ်ចောင်းသားတွေရဲ့အခြေအနေကိုကြည့်မယ်ဆိုရင်တော့ KNU ဘက်ရောက်ရှိသွားကြတဲ့ចောင်းသားလူငယ်ရေတွက်ဟာအများဆုံးဖြစ်ပါတယ် KNU တို့ရဲ့အခြေခံဒေသတွေမှာပဲ ABSDF ចောင်းသားတပ်မတော်လှုပ်ရှားနေပြီဖြစ်သလို KNU တို့ရဲ့ဒေသထဲမှာလည်း ABSDF မြောက်ပိုင်းဘို့ပေါ်ထုံးနေပြီဖြစ်ပါတယ်။အိန္ဒိယဘက်မှာလည်း ABSDF ပေါ်ထုံးနေပြီဖြစ်ပါတယ်။ဘဂါဘာတို့ရဲ့လူမျိုးဒေသတွေရောက်ရှိသွားကြတဲ့လူငယ်ចောင်းသားများကတော့ DPA Democracy မျိုးချစ်တပ်မတော်ဆိုပြီးပေါ်ထွက်နေပြီဖြစ်ပါတယ်။1989ခုနှစ်ထဲမှာနဝတဆေဆိုးရနဲ့ Democracy အင်အားစုများရဲ့ထိတ်တိုက်တိုးပွဲကတော့မတ်လ13ရက်နေ့ဖုံးမော်ကြဆုံးရခြင်းနှစ်လေခန္ဓာပွဲဖြစ်ပါတယ်ဖုံမော်သွေးမြေကြခဲ့ရတဲ့ရန်ကုန်စက်မှုတက္ကသိုလ်ကျောင်းဝင်းတွေမှာဘာသာတကာဥဆောင်ပြီးကျင်းပခဲ့တာဖြစ်ပါတယ်ထောင်တောင်းချီတဲ့ဒီမိုကရေစီအင်အားစုဝင်ပြည်သူကြီးတက်ရောက်ခဲ့ကြပါတယ်ကျောင်းသားသမဂ္ဂများနဲ့ဖိတ်ကြားထားတဲ့နိုင်ငံရေးပါတီများတခဲနဲ့တက်ရောက်ခဲ့ကြပါတယ်နဝတာစစ်ဆိုးရကအခမ်းအနားမကျင်းပနိုင်အောင်မျိုးမျိုးချိန်ချောက်ခဲ့ပါတယ်အခမ်းအနားကျင်းပနေရဆင်းမြင့်ပြည်သူတို့နဲ့အုတ်နေတဲ့ဒိုင်းသာခြားထားတဲ့အင်းစိန်လမ်းမကြီးပေါ်ကနေရန်ကုန်တိုင်းတိုင်းမှုဘုံမှုချုပ်ညွန့်ညွန့်ကိုတိုင်းဦးစီးတဲ့စစ်တပ်ဟာစစ်ကားတွေပေါ်ကနေအတန်ချက်ဆက်နဲ့လူစုခွဲပြေးဖို့အမိန့်ပေးနေခဲ့ပါတယ်။နှစ်မြင့်ဆောင်88ရှစ်မြင့်ဆောင်88နဲ့ညီဆုံးနေပြီဖြစ်တဲ့အတွက်အမြန်ဆုံးလူစုခွဲပြေးရမယ်လို့တောင်းဆိုခဲ့ပါတယ်။ကျောင်းသားပိဋကတ်အများဆုံးပါဝင်တဲ့ဒီမိုကရေစီအင်အားစုဝင်ပိဋကတ်ကြီးဟာစေဆိုးရရဲ့မိဘေးတံတွေကိုစန့်ကျင်ပြီးအခမ်းအနားပြီးစီအောင်ပါဝင်ဆင်နွှဲခဲ့ကြပါတယ်။ဆရာတော်ဦးပြည်ငိမ့်နာမူသီးစွန်ဗိုလ်ချုပ်ကြီးဟောင်းဦးထင်ဦးအန်အေဒီဝိတုရသခင်ချစ်မောင်တော်ဖရားလေးဦးအောင်စေဦးခင်မောင်မြင့်ပြည်သူတို့တည်းပါတီဒွန်ဆန်းစုကြည်တို့တွေတက်ရောက်ဟောပြောခဲ့ကြပါတယ်။နှစ်မြင့်ဆောင်88ရှစ်မြင့်ဆောင်88ကိုအခုရုပ်သိမ်းပေးလိုက်ပါ။တမတော်ဟာဘတ်မလိုက်ဘူးဆိုရင်ဘာလို့ဦးနေဝင်ကိုထီရင်တဆာညာကိုထီရင်နာနေရတာလဲလို့ဖွင့်စာတိုက်ခိုက်ရင်ဘူဂျိုကြီးစောမောင်ရဲ့နောက်မှာဦးနေဝင်ရှိနေတာစစ်တပ်ဟာဦးနေဝင်ရဲ့အလို့တိုင်းလုံနေရတာကိုပထမဆုံးဦးနေဝင်နာမည်ကိုပါဖော်ထုတ်ပြီးပြက်ပြက်သားသားဟောပြောဖွင့်စာတိုက်ခိုက်သွားသူကတော့ပြည်သူ့တွတ်တရေးပါတီဥက္ကဋ္ဌဦးခင်မောင်မြင့်ဖြစ်ပါတယ်ဦးခင်မောင်မြင့်အပြီးအလဲကျဟောပြောသွားတဲ့ဒေါ်စန်းစုကြည်ကလည်းတတိဆိုတာလုံရဲတာကိုပြောတာမဟုတ်ဘူးခံရတာမှာတတိစေတရားမျှတမှုနဲ့လူခွင့်ရေးတွေကိုချိုးဖောက်တာဟာငြိမ်းချမ်းရေးကိုချိုးဖောက်တာလို့ဟောပြောသွားခဲ့ပါတယ်။ဖုံမော်နှစ်လည်နေအခမ်းအနားနောက်ပိုင်းမှာဇတိုက်ကြက်ရောက်လာတဲ့သရာနီရေခင်ထိမ့်မတ်လှုပ်ရှားမှုတွေကိုလည်းចောင်းသားတို့ကဖော်ထုတ်အထိမ့်မတ်ပြုလှုပ်ရှားခဲ့ကြပါတယ်။နဝတကចောင်းသားကောင်းဆောင်မင်းကိုနိုင်ကိုမက်စလာထဲမှာပဲဖန်စီလိုက်ပါတယ်။ဘဂပကြီးပြိုကွဲခြင်းနဲ့ငိမ့်ဖွဲ့တွေစတင်ခြင်း1989ခုနှစ်ထဲမှာနဝတဆေဆိုးရရဲ့နှစ်မြင့်ဆောင်88ရှင်မြင့်ဆောင်88ဆိုတဲ့မရေရာချုပ်ချယ်ကန့်သက်ပိတ်ပင်ဖိနှိပ်တဲ့အမိတ်ဂျင်ညာချက်တွေထဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါဝင်နိုင်ငံရေးပါတီအဖွဲ့အစည်းတွေကရှီယာတော့ကနေလှုပ်ရှားလာကြခြင်း KNU ပါဝင်အသစ်ပေါ်ထွက်လာတဲ့တောင်းသားလက်နက်ကိုင်တပ်မတော်ပါဝင်လနကိုင်းဒေါ်လန်ရေးအင်အားစုတွေကလည်းအာယူလှုပ်ရှားလာကြချိန်မှာဗမာပြည်နိုင်ငံရေးသမိုင်းမှာဝါရင့်ဆုံးအထင်ရှားဆုံးဖြစ်ခဲ့တဲ့ဗမာပြည်ကွန်မြူနတီပါတီကြီးဟာပိုမိုတိုးတက်လှုပ်ရှားလာရမယ့်အစားထင်မှတ်မထားခဲ့တဲ့အဖြစ်အဆိုးတွေနဲ့ရင်ဆိုင်ကြုံတွေ့ရပြီးပြိုကွဲမှုကြီးဖြစ်ပေါ်ခဲ့ရတာကိုတော့အထူးခြားဆုံးအဖြစ်အပျက်တစ်ခုဖြစ်မှတ်တမ်းတင်ရမှာပဲဖြစ်ပါတယ်ဗမာပြည်ကွန်မြူနတီပါတီဘက်ကကြည့်မယ်ဆိုရင်မိုးရဲလေတဲ့ချိန်ရောက်မှ
လေလော်ရင်တက်ကြိုးရတဲ့အဖြစ်မျိုးဖြစ်ပါတယ်ဒေါ်လာရင်းအင်အားစုတွေဘက်ကကြည့်မယ်ဆိုရင်လည်းတကယ်အချိန်ကြီးမှာရေးကြီးတဲ့လက်နက်ကိုင်ဒေါ်လာရင်းအဖွဲ့အစည်းကြီးတစ်ခုဆုံးရှုံးနစ်နာရခြင်းဖြစ်ပါတယ်1989ခုနှစ်အေဘယ်လ16ရက်နေ့မှာဘဂဘာအဖွဲ့အစည်းကြီးပြိုကွဲခြင်းဖြစ်ပေါ်ခဲ့ရပါတယ်ကြောင်ညီလိုင်းပေါင်ယူချမ်းတို့ခေါင်းဆောင်နဲ့ဘဂဘာအတွင်းရှိဝါအမျိုးသားတက်ကပုံကန်ခြားနားလိုက်ပြီးဘဂဘာဗဟုကောမဒီကိုမောင်းနှင်ထုတ်လိုက်ပါတယ်ဝါနေမြေတဲကနေဖေရှားပစ်ခဲ့ပါတယ်ဝါနေမြေတဲရှိပန်းဆန်းဗဟုထနာချုပ်ပါဝါနေမြေတဲရှိဘဂဘာလွမြောက်နေမြေဒေသအလုံးကိုဝါတက်ကတိမ့်ပတ်ရယူလိုက်ပြီးခွဲထွက်တက်ဖြစ်ထူထောင်လိုက်ပါတယ်ဥက္ကဋ္ဌသခင်ဘာသိန်းတင်ပါဝင်ဘဂဘာဗဟုကောမဒီတစ်ခုလုံးဝါနေမြေကိုစွန့်ခွာလိုက်ရပြီးတရုတ်ပြည်ကြီးတဲကိုဝင်သွားရပါတော့တယ်တကယ်ကတော့ဗဟုထနာချုပ်ဖြစ်တဲ့ပန်ဆန်းအသိပိုက်ခံရတဲ့ဝပုံကန်ခြားနားမှုပေါ်ပေါက်လာတဲ့အေဘယ်လာ16ရက်နေ့မှာဘဂဘပြိုကွဲမှုကြီးစတင်ခဲ့ရတာမဟုတ်ပဲ1989ခုနှစ်မတ်လ14ရက်နေ့ကစပြီးပြိုကွဲမှုဇလံစတင်ခဲ့ရတာဖြစ်ပါတယ်မတ်လ14ရက်နေ့မှာဘဂဘာတွေကကိုကံများစတင်ပုံကံခွဲထွက်ခဲ့ကြပါတယ်။ဗမာပြည်ကွန်မြူနစ်ပါတီဗဟုကွယ်မြောက်ပိုင်းဘျူရိုအခြေစိုက်ရာမွန်ဂိုဒေသရှိကိုကံတပ်ဖွဲ့များကဘဂဘာကိုဖယ်ရှားပြီးအာနာတိမ့်လိုက်ကြရကနေဘဂဘာပြိုကွဲမှုကြီးစတင်မြေဖျားခံခဲ့တာဖြစ်ပါတယ်။ကိုကံခွဲထွက်မှုကိစ္စပေါ်တဲ့ချိန်မှာဝါတပ်ဖွဲ့နဲ့ဝါခေါင်းဆောင်များကဘဂဘာဗဟုနဲ့အတူရပ်တည်မဲ့ကြောင်းကိုကံခွဲထွက်မှုကိုရှုတ်ချကြောင်းတွေပြောဆိုဖော်ပြပြီးမှာအေဘယ်လာ16ရက်နေ့မှာဝါတောက်ဖွဲ့တွေကိုယ်တိုင်ကလည်းဆက်လက်ပုံကံခွဲထွက်ပြီးအာနာတိမ့်လိုက်ကြတာဖြစ်ပါတယ်ဘဂဘဗဟုက DPA ကိုလက်နက်တပေါင်းတက်ဆင်ပေးရဟာစနက်တန်ဖြစ်သွားခဲ့ရတယ်ဆိုပါတယ်ဘဂဘဗဟုကိုပုံကံမောင်းထုတ်ပြီးကိုကံဒေသတစ်ခုလုံးကိုလွှမ်းမိုးလိုက်ကြတဲ့ကိုကံတပ်ဖွဲ့ဝင်ခွဲထွက်ဖွဲ့ဟာနဝဒဆေးဆိုးရနဲ့အပြန်အလှန်နားလည်မှုယူလိုက်ပြီးပထမဆုံးသောငြိမ်းချမ်းရေးအဖွဲ့သဘောဖြစ်လာခဲ့ပါတယ်။နဝဒဆေးဆိုးရကမွန်ဂိုဒေသကိုကန့်ခွဲထွက်များရဲ့ကိုကန့်ဒေသကိုအထူးဒေသတည်းလို့သတ်မှတ်ခေါ်လိုက်ပါတယ်။ဘဂဘဂနေခွဲထွက်လိုက်တဲ့ဝါတပ်ဖွဲ့ရလည်းဆေးဆိုးရနဲ့အပြန်အလှန်သဘောတူညီမှုတွေရရှိခဲ့ပြီးနောက်ထပ်အထူးဒေသတစ်ခုဖြစ်လာခဲ့ပါတယ်။ကိုကန့်ဖွဲ့နဲ့ဝါဖွဲ့ဟာအဦးဆုံးသောငြိမ်းဖွဲ့တွေဖြစ်လာခဲ့ပြီးစေဆိုရနဲ့စေရစေသွားခဲ့ကြပါတယ်အဲ့ဒီလိုဘဂဘာကြီးပြိုကွဲသွားရတဲ့အတွက်ဘဂဘာကိုတလျှောက်လုံးဥတီရန်သူဖြစ်တိုက်ခိုက်နေရတဲ့စေဆိုရစင်မြေပြင်မှာကောင်းကောင်းအသက်ရှူပေါက်ခြုံသွားခဲ့ရပါတယ်အရှိမျောက်စစ်ဒေသမှာမြုပ်နေရတဲ့စင်ရတွေကိုလည်းကောင်းကောင်းပြန်လဲဆွဲထုတ်ယူနိုင်ခဲ့ပြီးနောက်ကျောတစ်ခုလုံသလိုဖြစ်သွားခဲ့ရပါတယ်နေပေါင်းများစွာအကြဆုံးများစွာကြီးခဲ့ရတဲ့အဓိကစိမြေပြင်းကြီးတစ်ခုမှာတနတချမ်းမှာဖောက်လိုက်ရတဲ့အင်မတန်ကြီးကျယ်တဲ့အောင်ပွဲကြီးတစ်ခုကိုရလိုက်တဲ့သဘောဖြစ်သွားပါတယ်။စေဆိုးရကအမြန်ဆုံးအကြိုက်ပြီးလက်ရောမှုတွေနဲ့စစ်ရဲစဲရေးကိုလုလိုက်ပြီးဘဂဘမရှိရေးကိုဖော်ဆောင်လိုက်ပါတယ်။68ခုနှစ်အရေးတော်ပုံကြီးနောက်ပိုင်းပေါ်ပေါက်လာတဲ့အုံကြွမှုလက်နက်ကင်အင်အားစုတွေကိုဘဂဘကထိရောက်တဲ့အကူအညီတွေမပေးနိုင်တော့အောင်ဖန်တီးလိုက်ပြီးငြိမ်းဖွဲ့တွေပေါ်ပေါ်ရေးအတွက်မြင်းမြန်ဆဆန်းလောက်ကင်ဆောင်ရွက်ခဲ့ပါတယ်။စေအုပ်စုတစ်လျှောက်လုံးခေါမမာနဲ့ဆုပ်ကန်ခဲ့တဲ့အချက်လက်တွေငြိမ်းချမ်းရေးတွေးဆောင်ဆွေးနွေးပွဲတွေမှာဘဂဘကတင်ပြခဲ့ပြီးစေဆိုးရကဘလို့မှမဖြစ်နိုင်ပါဘူးလို့အမြဲငင်းဆန်ခဲ့ရာအချက်လက်တွေဖြစ်တယ်။ပါတီဖွဲ့စည်းတည်ရှိခွင့်တက်တည်ရှိခွင့်နေမြေတည်ရှိခွင့်ဆိုတာတွေအားလုံးကိုတော်တော်လက်လက်ပေးရလိုက်ပါတယ်။တို့ကြုံပြောရရင်တော့မက်စလာနဲ့အီဘယ်လာတွင်စတင်ဖော်ဆောင်ခဲ့တဲ့ငြိမ်းဖွဲ့တွေကိုစစ်တပ်နဲ့ဒေသကိုမထိပါရင်စိုက်တဲ့စီးပွားရေးလှုပ်ရှင်သလိုလှုပ်ဆိုတဲ့အခွင့်အရေးကိုပေးရလိုက်ပါတယ်။လွတ်လပ်စွာစီးပွားရေးလှုပ်ခွင့်ရှိသလိုလွတ်လပ်စွာစီးပွားရေးလုပ်ငန်းရင်းနှီးမြှုပ်နှံခွင့်တွေပါအတိမတ်ပြုပေးရခဲ့ပါတယ်။အဖွဲ့အစည်းတရှိခွင့်တက်တရှိခွင့်နေမြေတရှိခွင့်ရှိတဲ့ဘက်ကပါခွဲထွက်ငြိမ်းဖွဲ့တွေပေါ်ပေါက်လာခဲ့ပြီးစေဆိုးရဖို့ဘဂဘာအန်ရဲ့တာစီရီကိုအကောင်းဆုံးအောင်မြင်မြင်အကောင်းထည်ဖော်လိုက်နိုင်တယ်လို့ဖြစ်သွားခဲ့ပါတယ်။ငြိမ်းဖွဲ့တွေဆက်လက်ပေါ်ပေါက်ရေးကိုလည်းအစပြိုးလိုက်နိုင်ပြီးဖြစ်သွားခဲ့ပါတယ်။ဖုန်ကြားရှင်ဖုန်ကြားဖူးတို့ရဲ့
Bagaba quetwa, Gugan Puji, a two day that deep here, dear win, Bobo Lagadalu. Quetwa, Wapwegale, Wabi, Dizzi New Year Badi Namene, Bobo Lagabare. Lenaga and Tapinegaro, Shudbalu Essi, Sura Piabare, Paramazondo, Gugan, Quetwa Musalamia and Nagwema, Baby Hong, Losiham, Bawin Negabare. Dima La Mumia, Confederation, eh? Pamabi Nangain Lusha Mumia. Tony Lanaka, Bagaba Puji, Pugue, Toya be Peter Dwe, Say Suyapo, Adashuba, Chongulu Pila gave me. Now what does say Suyapo, Nangain Kundi Karo, Trinitari, Pubu Tada, Sula Gabare? And you daddy Mugusi, Pajoji, Jitwa Lamu, Shin Yaradlo? Nangain Sunday, Mekwa Sali, Mamshi de, Don Sansujibo, Luria, Chimia no Mune, Yolem Muale. တနေ့တခြားကြီးမားလာခဲ့ပါတယ်။ဒေါ်ဆန်းစုကြည်ကလည်းလူလူရဲ့လူလာချက်ကိုဖြည့်ဆည်းပေးနိုင်ရေးအတွက်ထက်ထက်မြက်မြက်လှုပ်ရှားလာခဲ့ပါတယ်။စေဆူရရဲ့လူလာချက်နဲ့ဖြောင်ဖြောင်ကြီးလိုကွဲပြားခြားနားနေတဲ့ဒေါ်ဆန်းစုကြည်ရဲ့နိုင်ငံရေးအရှိန်ဩဇာကိုစေဆူရကမလိုလားနိုင်မရှုစိတ်နိုင်ဖြစ်လာခဲ့ပါတယ်။သဘောတော်မှန်တဲ့စေဆူရဟာအန်အေရီနဲ့ဒေါ်ဆန်းစုကြည်ရဲ့အရှိန်
အနေရီကိုအကြောင်းမျိုးပြပြီးနေရီမှာဖမ်းလာစီတာတွေတိုးမြင့်လှုပ်ဆောင်လာခဲ့ပါတယ်။နာဝတာနဲ့အနေရီဟာထိတ်တိုက်သဘောဆောင်လာပါတယ်။ဒေါ်ဆန်းစုကြည်ရဲ့နေရီထွက်သွားလာလှုပ်ရှားတဲ့စီယုံရီခီးစင်တွေဟာလူလူရဲ့တောင်းတောင်းဖြတ်ဖြတ်စူးစူးဂုံပြုအားပေးကြမှုတွေရရှိခဲ့ပြီးအောင်မြင်တဲ့ခီးစင်တွေဖြစ်ခဲ့ပါတယ်။မန္တလေးခီးမှာလူလူခေါင်းဆောင်ဒေါ်ဆန်းစုကြည်ဆိုတဲ့အတုံးတုံးကိုအမျိုးသားနိုင်ငံရေးတပ်ပေါင်းစုကနေစတင်ခေါ်ဝေါ်ဂုံပြုခဲ့ပါတယ်။စစ်ဆိုးရရဲ့အာဏာပိုင်ဆင်ဆင်ဟာဒေါ်ဆန်းစုကြည်ရဲ့ခီးစင်နိုင်လူလူကိုဒါစီပိတ်ပင်နှောက်ယှက်ဟန်တားတာတွေပုံသဏ္ဍာန်မျိုးမျိုးနဲ့လှုပ်ဆောင်ခဲ့ကြပြီးစစ်ဆိုးရရဲ့သဘောထားမှန်ကိုဖော်ပြခဲ့ကြပါတယ်။မုံရခီးမှာညဘက်မှာဒေါ်ဆန်းစုကြည်ဆွေးနွေးပွဲလုပ်တော့မဝတာကတမျိုးလုံးကိုမီးဖြတ်ပစ်ခဲ့ပါတယ်။တကုံးခီးမှာစစ်တပ်ကဒေါ်ဆန်းစုကြည်ရဲ့ကားကိုဖိတ်ဆို့ပြီးရှစ်ဆက်သွားခွင့်ပြုဖို့လမ်းစင်းလျှောက်ရမယ်လို့စော်ကားခဲ့ပါတယ်။ဒေါ်ဆန်းစုကြည်လမ်းစင်းလျှောက်ရပါတယ်။ပသိမ်မှာဒေါ်ဆန်းစုကြည်ကိုမကြိုရဘူး။ဒေါ်စုကြည်ဖြတ်သွားရင်လက်ခုပ်မတီးရဘူးဆိုတဲ့အမိန့်ထုတ်တဲ့ပြင်ဒေါ်ဆန်းစုကြည်ကိုလည်းမျိုးရဲကားတွေနဲ့သွားခွင့်မပြုဘူးလို့ကန့်သတ်တဲ့အတွက်စပိန်စီဘီလူလူကြီးနဲ့တွေ့ဆုံခဲ့ရပါတယ်။နောက်မျိုးတစ်မျိုးမှာတော့ဒေါ်ဆန်းစုကြည်တို့ဖွဲ့ကိုစစ်တပ်ကလမ်းပိတ်ဆို့ရုံမကဒေါ်ဆန်းစုကြည်တို့အဖွဲ့ရှိကနေတနက်မောင်းတင်ပြီးအသင်းအနေထားနဲ့ပြစ်ဖို့ပြင်ခဲ့ပါတယ်။ခေါင်းဆောင်လုပ်တဲ့စစ်ဘုကလမ်းဘုကနေတွားခွင့်မပေးနိုင်ဘူးလို့တားမြစ်တဲ့အတွက်ဒေါ်ဆန်းစုကြည်ကလမ်းဘေးကဆင်းလျှောက်တော့လေလမ်းဘေးကလည်းတွားခွင့်မပြုနိုင်ဘူးလို့တမင်ရိုင်းပြညစ်ပတ်ခဲ့ပါတယ်။မတော်မတရားရိုင်းပြလုံမှုကိုလက်မခံနိုင်တော့တဲ့ဒေါ်ဆန်းစုကြည်ကအတူပါလာသူတွေကိုဘေးဖက်ခိုင်းပြီးစစ်သားတွေပိတ်ဆို့ထားတဲ့မတော်ရဆိုတဲ့လမ်းမတိုင်းပြစ်ချင်ပြစ်ဆန်းဆိုတဲ့အသေးခံစိတ်ဓာတ်နဲ့တိုးဝင်ဖျက်ရှောက်ပြစ်လိုက်ပါတယ်စစ်ဘုကခြောက်လုံးပြူနဲ့ဒေါ်ဆန်းစုကြည်ကိုထိုးချိန်ပြီးမောင်းဖြုတ်တော်မဲ့နေထားလောက်မှာအထက်ရာရှိကြီးတယောက်ရောက်လာပြီးစစ်ဘုလက်ကတနက်ဆွဲလူယူလိုက်ရတဲ့အနေထားမျိုးအထိဖြစ်ပေါ်ခဲ့ပါတယ်မပြစ်လိုက်ရတဲ့စစ်ဘုကစိတ်ဆိုးမှန်ဆိုနဲ့ပခုံးပေါ်ကယာရုတစိတ်တွေဆွဲဖြုတ်လွှမ်းပြတဲ့အထိတင်းမာမှုတွေပေါ်ခဲ့ရပါတယ်အထူးသဖြင့် ARD တိုင်းထဲမှာတင်းမာမှုတွေပိုပြီးကြီးမားခဲ့သလိုတိုင်မူဗိုလ်မှူးချုပ်မြအောင်ကလည်းဒေါ်ဆန်းစုကြည်နဲ့ NLD ပေါ်တူတူခါခါစန့်ကျင်ခဲ့သူတူဖြစ်ပါတယ်ဒေါ်ဆန်းစုကြည်ရဲ့ခီးစဉ်တွေဟာအောင်မြင်မှုရခဲ့သလိုစစ်ဆိုးရရဲ့စစ်ဘလူးရုပ်လုံးဟာလည်းပိုပြီးအမိုက်ရိုင်းဆုံးပေါ်လွင်လာခဲ့ပါတယ်ဒေါ်ဆန်းစုကြည်ခီးထွက်တိုင်း NLD ပါတီဝင်တွေကြိုးဖမ်းခံရတာတွေပေါ်ပေါက်ခဲ့သလိုပြန်သွားတဲ့အခါမှာလည်းပါတီဝင်တွေအဖမ်းခံရမှုနေရာနှံ့ပေါ်ပေါက်ခဲ့ပါတယ်။ဒေါ်ဆန်းစုကြည်ကိုကြိုဆိုလို့လက်ခုပ်တီးလို့ပန်းကုံးဆွလို့အဖမ်းခံရတယ်ဆိုတာမျိုးတွေထိပါပေါ်ပေါက်လာခဲ့ပါတယ်။ဖမ်းဆီးပြီးတဲ့အခါမှာလည်းစစ်ခုံရုံးဆိုတာတွေကနေအချင်းကြီးနဲ့အပြစ်ပေးလိုက်တယ်ဆိုတာမျိုးတွေတပြည်လုံးနေရာနှံ့ပေါ်ပေါက်ခဲ့ပါတယ်။ဗိုလ်ချုပ်ကြီးစောမောင်ကိုယ်တိုင်ကအခုစစ်တပ်ကအုပ်ချုပ်နေတာမာရှယ်လောဖြစ်တယ်။မာရှယ်လောဆိုတာစစ်ဗိုလ်ချုပ်ကြီးပေါ်မှာပဲမူတည်တယ်။ဗိုလ်ချုပ်ကြီးပြောတာဟာဥပဒေပဲ
စိုက်သလိုလောက်ခွင့်ရှိတယ်ဆိုတဲ့သဘောမျိုးအထိပြောင်ပြောင်တင်းတင်းပြောဆိုလာခဲ့ပါတယ်။နိုင်ငံရေးပါတီများကရွေးကောက်ပွဲဘယ်နေ့လုပ်ပေးမလဲဆိုတာတိုးပြီးမေးမြန်းတောင်းဆိုလာကြချိန်မှာဦးနှုတ်ဦးဆောင်တဲ့ဒီငိမ့်ဖွဲ့ကြီးကလည်းနဝတကိုရွေးကောက်ပွဲနေ့ရက်ကိုတိကျကျသတ်မှတ်ပေးဖို့သတ်မှတ်ပေးဘူးဆိုရင်အာနာဖီဆန်ယုံကလွယ်လို့တခြားနီလန်မရှိတော့ပါကြောင်းဆိုတဲ့သဘောမျိုးတခြားနိုင်ငံရေးပါတီများနဲ့ညှိနှိုင်းပြီးတောင်းဆိုလာခဲ့ပါတယ်။နဝတကဒီချိန်ဟာတောင်းပွဲတိုက်ပွဲတွေလုပ်နေကြမဲ့အချိန်မဟုတ်လို့တုတ်ပြန်ပြောဆိုရင်ကံကွက်မှုတွေတောင်းဆိုမှုတွေလုပ်နေကြတဲ့အဖွဲ့အစည်းတွေကိုချိန်ချောက်တာခေါ်ယူသတိပေးတာတွေလှုပ်ဆောင်ပါတယ်။ကံကွက်စာတောင်းဆိုစာတွေအဆက်မပြတ်လို့ထုတ်ပြန်လှုပ်ရှားနေတဲ့ဒီမိုကရေစီမာမိတ်ဖွဲ့ချုပ်ဓမ္မဖအထွေထွေတွင်ရမှုဦးညွတ်ဝင်းကိုနဝတဖွဲ့ဝင်ရန်ကုန်တိုင်းတိုင်းမှုဗိုလ်ချုပ်မျိုးညွန့်ကမြို့တော်ခမ်းမမှာခေါ်ယူပြီးသတိပေးချိန်ချောက်တာလုပ်ပါတယ်။မေလာ25ရက်နေ့မှာအကျဉ်40မြောက်နဝတသတင်းစာရှင်လင်းဘွဲကနေဗာမိစာမြန်မာလို့အတန်ထွက်တင်ကြောင်းနောင် Union of မြန်မာပြည်တော်စုမြန်မာနိုင်ငံတော်လို့ခေါ်ဝေါ်အသုံးပြုမှာဖြစ်ကြောင်းကြေညာပါတယ်ဘယ်နိုင်ငံရေးအဖွဲ့အစည်းနဲ့မှတိုင်ပင်ညှိနှိုင်းခြင်းပြုပဲနဝတသဘောတိုင်းထုတ်ပြန်ကြေညာလိုက်ခြင်းဖြစ်ပါတယ်နဝတာစစ်ဆိုရဟာတစ်ဖက်ကထင်သလိုဖန်စီပြပြထောင်ချတာတွေလှုပ်ဆောင်ရင်တစ်ဖက်ကနိုင်ငံရေးပါတီတွေရဲ့ထုတ်ပြန်ကြေညာချက်တွေဖြန့်ဝေပြီးနိုင်ငံရေးလှုပ်ရှားမှုတွေအဆက်မပြတ်လှုပ်ဆောင်နေကြတာပေါ့ကန့်သက်ချုပ်ချယ်နိုင်ဖို့နိုင်ငံရေးပါတီများပုံနှိပ်ထုတ်ဝေခွင့်မှတ်ပုံတင်လျှောက်ထားရမယ်ဆိုတာကိုပြဌာန်းသတ်မှတ်လာခဲ့ပါတယ်။ပြည်ထောင်စုဝန်ကြီးဗိုလ်ချုပ်ဖုံမြင့်လက်မှတ်နဲ့6ရက်6လ89မှာကြေညာခဲ့တာဖြစ်ပါတယ်။နိုင်ငံရေးပါတီဖွဲ့စည်းတွေရဲ့စုယုံခွင့်စည်းဝေးခွင့်လှုပ်ရှားခွင့်တွေကိုနှင်းမြင့်ဆောင်88ရှင်းမြင့်ဆောင်88ဆိုတဲ့အမိတ်ကြေညာချက်တွေနဲ့ပိတ်ပင်တားဆီးကန့်သက်ထားတာတောင်အားမရသေးပဲနိုင်ငံရေးပါတီတွေရဲ့ဝါဒဖြန့်ချီသဘောထားထုတ်ဖော်ခွင့်ပညာပေးစည်းရုံးလှုပ်ရှားပိုင်ခွင့်တွေကိုတောင်ထပ်ဆင့်ပိတ်ပင်ချုပ်ချယ်နိုင်ဖို့ကြိုးစားအားထုတ်လာခဲ့တာဖြစ်ပါတယ်ဝါဒဖြန့်ချီရေးအတွက်ရိုင်းနှိပ်ဖြန့်ချီနေကြတဲ့စာဆောင်စာတမ်းစာအုပ်တွေကိုနိုင်ငံရေးပါတီတွေရဲ့စာအုပ်စာဆောင်စာတမ်းတွေကိုလွယ်လွယ်ကူကူထွက်ပေါ်ခွင့်မရအောင်အစီအစဉ်ရှိရှိချုပ်ချယ်ကန့်သတ်နိုင်ဖို့လှုံ့ဆော်ပြဋ္ဌာန်းလာခြင်းဖြစ်ပါတယ်။ဇွန်လ21ရက်နေ့မြန်မာကုံနှစ်ပတ်လည်အခမ်းအနားကျင်းပပြီးရန်ကုန်တိုင်း NLD ရုံးမှာဒေါ်ဆန်းစုကြည်ကတရားဟောပါတယ်။အဆောက်ချက်တွေချထားတဲ့ဈာကနေចောင်းသားလေးတွေကြာဆုံးခဲ့ရတဲ့နေရာထိတွားရောက်ပြီးဒေါ်ဆန်းစုကြည်ကလွမ်းသူပန်းခွေချပါတယ်စစ်တပ်ကဒေါ်ဆန်းစုကြည်ကိုဖမ်းတဲ့အတွက်ဒေါ်ဆန်းစုကြည်အဖမ်းခံရရာပလိဌာနထီလူလူကြီးကစူယုံရောက်ရှိလာကြပါတယ်ငင်းငင်းရဲရဲနဲ့ဖြေရှင်းပြီးဒေါ်ဆန်းစုကြည်ကိုပြန်လည်လှုပ်ပေးလိုက်ပေမဲ့စူယုံရောက်ရှိလာတဲ့လူလူကြီးကိုတော့စစ်တပ်ကတနတ်နဲ့ပြစ်ခတ်တဲ့အတွက်လူလူဦးတေဆုံးရပါတယ်ကံဆိုးကျင်တော့လူလူတဲကတနတ်မှန်တေဆုံးသွားရသူဟာတာဆညာပါတီဝင်တူဖြစ်နေတယ်လို့ဆိုပါတယ်နဝတနဲ့ NLD တို့ရဲ့ထိတ်တိုက်ဖြစ်မှုဟာတစားတစားပိုပြီးမြင့်မာလာပါတယ်။နဝတရဲ့စတင်မှုကြောင့်ပေါ်ပေါက်ခဲ့ရတာကြီးဖြစ်ပါတယ်။နဝတရဲ့တစ်ဖက်သက်ကြတဲ့ပြောဆိုပြုမှုတွေကြောင့်မတရားသဖြင့်ဖိနှိပ်ရန်ကားစော်ကားချုပ်ချယ်မှုတွေကြောင့်နိုင်ငံရေးပါတီတွေကိုဖွဲ့စည်းခွင့်သာပေးပြီးဘာတစ်ခုမှစီယုံလှုပ်ရှားမှုစူးစီးခွင့်မရအောင်ပြောခွင့်ဆိုခွင့်သဘောထားထုတ်ဖော်ခွင့်မရှိအောင်အဆက်မပြတ်လောက်ကင်ဆောင်ရွက်နေမှုတွေကြောင့်ဇွန်လထဲမှာအာနာဖီဆိုင်သဘောထားတွေဟာနိုင်ငံရေးပါတီတော်တော်များများတွင်ကြဲကြဲပြန့်ပြန့်ပေါ်ပေါက်နေပြီဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ဦးဆောင်တဲ့ NLD တွင်းမှာလည်းအများပြည်သူသဘောမတူတဲ့အမိတ်အာနာမှန်သမျှတာဝန်ရဖီဆန်ကြားဆိုတဲ့ကြွေးကြော်သံပေါ်ပေါက်နေပြီဖြစ်ပါတယ်။ဒီကြွေးကြော်သံဟာဟင်နီဒရိဗစ်တော်ရိုးရဲ့စာပိုက်ကိုကိုးကားပြီး NLD အတွင်းရေးမှူးဖွဲ့ဝင်ဦးဝင်းတင်ကတင်ပြခဲ့ပြီးNLD ဘို့လုံးမှုဆောင်ကော်မတီစည်းဝေးကသဘောတူညီခဲ့တဲ့ကြွေးကြော်သံဖြစ်ပါတယ်။ဇူလိုင်လထဲမှာပဲဦးဝင်းတင်ကိုနဝတာကအမှုဆင်ပြီးဖမ်းဆီးခဲ့ပါတယ်။ဇွန်လတတိယပတ်ထဲမှာရန်ကုန်တိုင်း NLD ရုံးမှာ NLD နဲ့မဟာမိတ်နိုင်ငံရေးပါတီများစည်းဝေးကျင်းပပါတယ်။တက်ရောက်လာကြတဲ့နိုင်ငံရေးပါတီတွေကိုဦးတင်ဦးနဲ့ဒေါ်ဆန်းစုကြည်ကစကားပြောဆိုပါတယ်။ NLD ကထုတ်ဝေတဲ့စာရန်ဆောင်ကိုနိုင်ငံပါတီတွေကိုပေးဝေရမှာအများပြည်သူသဘောမတူနိုင်တဲ့အမိတ်အာဏာမှန်သမျှတာဝန်ရဖီဆန်ကြားဆိုတဲ့စာရန်နဲ့အာဏာကိုဖီဆန်၍ထုတ်ဝေသည်ဆိုတဲ့ဖော်ပြမှုကို
ပရမသုံးကြိမ်ပွင့်ဝင်လင်းလင်းထုတ်ဖော်စတင်လိုက်ပါတယ်။အာနာဖီဆန်၏လှုပ်ရှားမှုစတင်လိုက်ပြီးဖြစ်ပါတယ်။ဇွန်လနောက်ဆုံးပတ်ထဲမှာအာနာဖီဆန်၏လှုပ်ရှားမှုတွေစက်တိုက်ပေါ်ထွက်လာပါတယ်။ရန်ကုန်ရှိအမျိုးသားနိုင်ငံရေးတပ်ပေါင်းစုဌာနချုပ်ရုံးခန်းမှာကျင်းပတဲ့ဟောပြောပွဲမှာလည်းအာနာကိုဖီဆန်၍ကျင်းပသည်ဆိုတဲ့အသုံးအနှုန်းကိုတရားဝင်ကြွေးကြော်ဆိုင်းဘုတ်ထူလိုက်ပါတယ်။ဟောပြောပွဲမှာဥတည်ဦးရောဒေါ်ဆန်းစုကြည်ပါတက်တက်ကြွကြွတက်ရောက်ဟောပြောပါတယ်။ဓမ္မဖာဝင်နိုင်ငံရေးပါတီဝင်အားလုံးတက်ရောက်ကြပါတယ်။ဓမ္မဖာရဲ့အဓိကပါတီလူပောင်တဲ့ရဲ့ဥက္ကဋ္ဌကတော့အောင်စီရဖြစ်နေပြီဖြစ်ပါတယ်။လူပောင်တဲ့ပါတီနှစ်ချမ်းကွဲနေပြီဖြစ်ပါတယ်။မူသီဇွန်ကတော့တင်းရှောင်သွားရပြီဖြစ်ပါတယ်။မူသီဇွန်မတင်းရှောင်ရမီမှာလူပောင်တဲ့ပါတီတွင်အကွဲပြဲကတည်တသာပေါ်ထွက်လာခဲ့ပြီးထွေထွေတွင်ရင်မူရဲနိုင်အောင်ကဥက္ကဋ္ဌမူသီဇွန်ကိုမူသီဇွန်သို့မဟုတ်ကျိုးမဲ့လေတကွန်းဆိုတဲ့အစာအုပ်တုံးနဲ့ထုတ်ဖော်ဝေဖန်ရှုတ်ချတိုက်ခိုက်နေခဲ့ပြီဖြစ်ပါတယ်။နာဝတာကလည်းမူသီဇွန်ကိုဖမ်းဆီးနိုင်ရေးကြိုးပမ်းနေချိန်မှာမူသီဇွန်ကရှောင်းတင်းသွားခဲ့ရပြီးမူသီဇွန်နေရာဥက္ကဋ္ဌဖြစ်လာခဲ့သူကတော့အောင်စီရဖြစ်ပါတယ်။ဒေါ်ဆန်းစုကြည်နဲ့တောင်ဝင်းမျိုးနယ် NLD ဟောပြောပွဲဘုထောင်မြို့နယ် NLD ဟောပြောပွဲတွေရဲရဲရင့်ရင့်ဇက်တိုက်ထွက်ပေါ်လာခဲ့ပါတယ်ဇူလိုင်လတဲ့ရောက်တာနဲ့ခုနှစ်ရက်ဇူလိုင်ကျောင်းသားရေတော်ဘုံအထိမ်းအမှတ်လှုပ်ရှားမှုတွေမုတ်ချလာတော့မှဖြစ်တဲ့အတွက်ဇွန်လနောက်ဆုံးပတ်ထဲမှာကျောင်းသားတမကအမှုဆောင်ဟောင်းများလည်းဖြစ်တက်တက်ကြွကြွဟောပြောကြမဲ့သူများလည်းဖြစ်ကြတဲ့ပြည်သူ့ထုတ်တဲ့ပါတီဥက္ကဋ္ဌဦးခင်မောင်မြင့်နဲ့ထွေထွေတွင်ရင်မူဦးလားရွှေတို့ကိုနာဝတာကဖမ်းဆီးလိုက်ပါတယ်ဒါမဖာကလည်းအဖမ်းခံရမှုနဲ့ပတ်သက်ပြီးကန့်ကွက်စာထုတ်ခဲ့သလို NLD ကလည်းကန့်ကွက်ခဲ့ပါတယ်ဘူဇိုကြီးစောမောင်ကဒွန်ဆန်းစုကြည်ကို confrontation လုပ်နေတာတွေလို့ဆွဆွဲရုံမက confrontation ဆိုတာဘကဘတွေရဲ့နီးပဲ confrontation လုပ်နေတာကိုရက်လိုက်ပါလို့ပြောင်ပြောင်တင်းတင်းချင်းချောက်လာပါတယ်30ရက်6လ89နေ့ညမှာရွေးကောက်ပွဲကော်မရှင်ရဲ့ပြည်သူ့လွတ်တော်ရွေးကောက်ပွဲနီးဥတွေများကိုထုတ်ပြန်ကြေညာခဲ့ပါတယ်ဇူလိုင်9ရက်နေ့မှာစစ်တပ်ရဲ့အထက်ထက်ချထားတဲ့လုံခြုံရေးဆိုတာတွေကိုကြားကနေ7ဇူလိုင်ကျောင်းသားရေတော်ဘုံထိမ့်မဲ့ဟောပြောပွဲတွေနေရာနှံ့ကျင်းပခဲ့ပြီးစစ်ဆိုးရရဲ့ဖိနှိပ်ချင်းချောက်မှုတွေကိုနိုင်ငံရေးပါတီတွေကတုတ်ပြန်အန်တူးခဲ့ကြပါတယ်စစ်ဆိုးရဟာနိုင်ငံရေးပါတီထဲမှာအင်အားကြီးဆုံးဖြစ်တဲ့ NLD နဲ့နိုင်ငံရေးအရှိန်ဩဇာကြီးမားဆုံးဖြစ်တဲ့ NLD ခေါင်းဆောင်ဒွန်ဆန်းသူကြီးကိုအဓိကဦးတည်ပြီးတိုက်ခိုက်ရှုတ်ချတာတွေလှုပ်ဆောင်လာသလိုနိုင်ငံရေးပါတီတွေအသီးသီးတွေကလက်ဝဲနယ်နိုင်ငံရေးသမားတွေကိုလည်းပြစ်မှတ်ထားပြီးနှိတ်ကုန်နိုင်ရေးအာထုတ်ကြံစီလာခဲ့ပါတယ်ဒွန်ဆန်းသူကြီးနားမှာလက်ဝဲသမားတွေဝိုင်းရံနေရလို့လည်းထင်မြင်ယူဆထားခဲ့ပါတယ်ဒွန်ဆန်းသူကြီးကတော့ NLD ဖွဲ့စည်းပြီးခဲ့ကငင်းရတဲ့နီးအကြမ်းဖက်ရေးနီးကိုကင်ဆယ်ပြီးနဝဒအစိုးရနဲ့တွဲဆုံဆွေးနွေးပွဲအကြိမ်ကြိမ်တောင်းဆိုခဲ့ပါတယ်ထိတ်တိုက်ဖြစ်လာရတဲ့အချိန်အာနာဖီဆိုင်လမ်းကြောင်းစီရောက်လာရတဲ့အချိန်ထိလည်းတွဲဆုံဆွေးနွေးဖို့ကိုတောင်းဆိုနေစေဖြစ်ပါတယ်နဝဒကတွဲဆုံဆွေးနွေးဖို့တလျှောက်လုံးညှင်းဆန်ခဲ့ပါတယ်ဒီလောက်များပြားလုံးလာတဲ့နိုင်ငံရေးပါတီတွေနဲ့ဘယ်လိုလုပ်ပြီးဆွေးနွေးနိုင်မလဲလို့အကြောင်းပြခဲ့ပါတယ်နိုင်ငံရေးပါတီပေါင်း104ပါတီကဒွန်ဆန်းစုကြည်ကိုတဦးတည်းသောကိုယ်စားလှယ်ဖြင့်တခဲနဲ့ဆန္ဒပြုပြီးအာနာအနှင်းလိုက်ကြတော့လေတွေးဆုံဆွေးနွေးဖို့လုံးဝစဉ်းစားရုံမကတိုးပြီးဖိနှိပ်ဖန်စီနှိတ်ကုတ်တာတွေနဲ့ပဲနာဝတာရဲ့သဘောထားအမှန်ကိုဖော်ပြခဲ့ပါတယ်ဒေါ်ဆန်းစုကြည်ကအာဇာနည်နေ့ကိုမဟာမိတ်နိုင်ငံရေးပါတီဘောင်းဆောင်နဲ့ပူးပေါင်းကျင်းပပြီးမှစစ်မှန်တဲ့တပ်ပေါင်းစုကြီးတစ်ခုဖွဲ့စည်းရေးကိုလှုပ်ဆောင်သွားဖို့ရထားပါတယ်အမတ်နေရာခွဲတန်းတော့လာရောက်ပေါင်းစည်းကြတဲ့အမိခံတပ်ပေါင်းစုသဘောမဟုတ်ပဲတူညီတဲ့ရည်ရွယ်ချက်ပြတ်သားတဲ့ညီညွတ်မှုနဲ့ဖွဲ့စည်းပေါ်ထွက်လာတဲ့တပ်ပေါင်းစုမျိုးကိုတိစောက်သွားဖို့ရည်ရွယ်ထားပြီးဖြစ်ပါတယ်။ရွေးကောက်ပွဲဤဥပဒေလည်းထွက်လာပြီးဖြစ်တဲ့အတွက်ဂျားပြတ်ဆိုရဖွဲ့စည်းရေးတံကမှိန်သွားပြီးတရားမျှတပြီးလွတ်လပ်တဲ့ရွေးကောက်ပွဲဖြစ်မြောက်ရေးဆိုတဲ့အတံပို့ပြီးတော့ပေါ်လွင်လာပါတယ်။တရားမျှတပြီးလွတ်လပ်တဲ့ရွေးကောက်ပွဲဖြစ်မြောက်ရေးအတွက်ဆိုတဲ့ခေါင်းစည်းရောက်မှာနှင်းမြင့်ဆောင်88ရှင်မြင့်ဆောင်88ရုပ်သိမ်းပေးဆိုတဲ့တောင်းဆိုစံတွေတိုးပြီးတော့ထွက်ပေါ်လာပါတယ်စစ်မှန်တဲ့တရားမျှတပြီးလွတ်လပ်တဲ့ရွေးကောက်ပွဲတစ်ခုဖြစ်မြောက်ဖို့အဟံတာအနှောက်ယှက်တွေဖြစ်နေတယ်နှင်းမြင့်ဆောင်88ရှင်မြင့်ဆောင်88အမိတ်ကြညာချက်တွေရုပ်သိမ်းပေးရာ
အမှန်တကယ်လဲလိုအပ်ပါတယ်နဝတကနှင်းမြင်းဆောင်88ရှင်မြင်းဆောင်88တွေရုပ်သိမ်းမပြုတ်မကအာဇာနည်နေ့ကို NLD ဥဆောင်တဲ့နိုင်ငံရေးပါတီတွေရဲ့ချီတက်အလေးပြုလှုပ်ရှားပွဲကြီးစီစီကားကားဖြစ်ပေါ်မလာစေရေးအတွက်စူတင်ပိတ်ပင်ကန့်သက်တဲ့အစည်းအဝေးတွေကိုတော့ချမှတ်လိုက်ပြန်ပါတယ်အဲဒီတော့နိုင်ငံရေးပါတီတွေအနေနဲ့အာဇာနည်နေ့မှာပါတီတစ်ခု10ဦးတက်ရောက်ခွင့်ပြုကြောင်းအဲဒီ10ဦးကိုနာမည်နဲ့တကွစူတင်စည်းရင်းပေးဖို့ဆိုတာဖြစ်ပါတယ် NLD ကိုလည်းအာဇာနည်နေ့တက်ရောက်ဖို့စည်ရင်းကြိုတောင်းတာလုပ်ပါတယ်။ဒေါန်ဆန်းစုကြည်ကအစိုးရဦးစီးပြုလုပ်မဲ့အခမ်းအနားကိုမိမိတက်မှာမဟုတ်ကြောင်းမိမိတို့စီစဉ်နေမိမိတို့ပြည်သူတွေနဲ့လက်တွဲပြီးတက်မှာဖြစ်ကြောင်းပြည်သူတွေမှာလွတ်လပ်စွာဝမ်းနည်းခွင့်ရှိတယ်။စုပမှုဖြစ်အောင်တာဝန်ယူတယ်။စစ်တပ်ကသာစုပမှုဖြစ်အောင်မနှောက်ယှက်ပါနဲ့ဆိုတဲ့သဘောထားရှိတဲ့စာကိုနဝတထံပြန်ကြားခဲ့ပါတယ်။ဗိုလ်ချုပ်ကြီးစောမောင်ကအာဇာနည်နေ့မတိုင်ခင်မှာမေကွန်းရှိကြီးတခုပေးပြီးချင်းချောက်ပါတယ်ဇူလိုင်19ရက်နေ့မှာလူစုလူဝေးလို့ရင်ပြစ်ခတ်ဖြိုခွဲရလိမ့်မယ်ဆိုတဲ့အကြောင်းပြောဆိုပါတယ်အဲ့ဒီမေကွန်းရှိကြီးပြီးမှထပ်ဆင့်ချင်းချောက်ဖို့စစ်နယ်မြေတွေခွဲပြီးစစ်ခုံရုံးတွေဖွဲ့စည်းပါတယ်ဒေါန်ဆန်းစုကြည်ကလည်းအာဇာနည်နေ့ကိုကိုယ့်အစီအစဉ်နဲ့ကိုကျင်းပနိုင်ဖို့လိုအပ်တဲ့ပြင်ဆင်ဆွေးနွေးညှိနှိုင်းမှုတွေလုပ်ပါတယ်ဇူလိုင်လ18ရက်နေ့မှာတော့နဝတဘက်ကအာဇာနည်နေ့မှာအာဇာနည်ကုန်းကိုချီတက်လေးပြုဖို့လာရောက်ခေါ်ယူသူများကြောင့်ဖြစ်စေမိမိကိုယ်တိုင်ဆန္ဒနဲ့ဖြစ်စေအပြင်ထွက်ခြင်းမပြုဖို့ပြုခဲ့လို့ပြဿနာတစုံတရာဖြစ်ပေါ်လာရင်တာဝန်မယူကြောင်းသတိပေးရပါတယ်ဆိုတဲ့ချင်းချောက်သတိပေးချက်ဆိုတာကိုစစ်ကားတွေနဲ့မြို့နှံ့လုံးလှည့်လည်ဩဟေပါတယ်မြို့ထဲနေရာနှံ့ကိုလည်းစစ်တပ်တွေမဲမဲလှုပ်အပြည့်တိုးချပါတယ်စစ်ကားတွေဘရင်ကေရာကားတွေကိုလည်းအနှံ့လှည့်လည်မောင်းနှင်ခိုင်းပြီးအင်းအပြချင်းချောက်တာတွေလုပ်ပါတယ်ဇူလိုင်လ19ရက်နေ့အာဇာနည်နေ့မနက်ခင်းမှာတော့ NLD ရုံးချုပ်ရွှေကုန်းတိုင်းလမ်း NLD တိုင်းရုံးနဲ့အာဇာနည်ဂုံးကြားစစ်တပ်တွေအုံနဲ့ခြင်းနဲ့ခြားထားပါတယ်ရွှေကုန်းတိုင်းအဝိုင်းတစ်ခုလုံးပေါ်မှာလည်းတန်စူးကြိုးကွေတွေအထက်ထက်ခြားထားယူမကဆေးဖြူနဲ့စီတာထားပြီးဤနေရာမှာကြော်လွန်လင်းပြစ်မိဆိုတဲ့စိုင်းဘုတ်တွေတောင်တန်းစီထောင်ထားပါတယ်အာဇာနည်ကုန်းကိုခြိတက်ဖို့ပြင်ဆင်လာကြတဲ့လူလူကြီးဟာရွှေကုန်းတိုင်းနေတဝရီမှာရောက်ရှိနေကြပြီဖြစ်ပါတယ်စစ်တပ်ကလူလူကြီးကိုအတင်းကျပ်လူစုခွဲပါတယ်အာဇာနည်ကုန်းကိုဒေါန်ဆန်းစုကြည်နဲ့အတူခြိတက်ခါသွားရောက်ပြီးပန်းငွေစားဖို့ပြင်ဆင်လာကြတဲ့လူလူကြီးကိုရိုက်နှက်ပြီးလူစုခွဲပြစ်လိုက်ပါတယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ဌာနချုပ်ယုံနဲ့ဒေါန်ဆန်းစုကြည်နေကိုလည်းနဝတာစစ်တပ်ကပြည်ဝါပိတ်ဆို့ထားလိုက်ပြီဖြစ်ပါတယ်ဒေါန်ဆန်းစုကြည်ကပြည်သူတို့မြစ်တာရက်ခံစားတစောင်းအခက်အခဲကြားကနေထုတ်ပြန်သိပြလိုက်ရပါတော့တယ်။အဲဒီစကားတော့မူလအာဇာနည်နေ့အစီအစဉ်ကိုဖျက်သိမ်းလိုက်ကြောင်းပြည်သူများမိမိတို့နေနှဲကနေပြီးစေဆိုးရရဲ့မတရားမှုတွေကိုသဘိမ့်မောက်ဆန့်ကျင်တဲ့အနေနဲ့ငြိမ်စိတ်စွာအာဇာနည်နေ့ကိုအထိမ့်မတ်ပြုသွားကြဖို့ဆိုတဲ့စာပဲဖြစ်ပါတယ်။နဝတစေဆိုးရကဒေါန်ဆန်းစုကြည်ကိုလည်းဖမ်းဆီးလိုက်ပါတော့တယ်။နေမာရင်အကြေကျုပ်ဖြစ်နေသက်မှတ်ပြီးဖမ်းဆီးလိုက်တာဖြစ်ပါတယ်ဇူလိုင်20ရက်နေ့ကစပြီးအကြေကျုပ်နဲ့ထိမ့်သိမ်းဖမ်းဆီးလိုက်ကြောင်းနဝတာစေဆူရကကြေညာလိုက်ပါတယ်ဒေါန်ဆန်းစုကြည်ကိုအကြေကျုပ်ဖြစ်ဖမ်းဆီးလိုက်ပြီးတဲ့နောက်ပိုင်းနဝတာစေဆူရဖို့အကြီးကျယ်ဝါရဖြန့်ချီစရာဖမ်းဆီးဖော်ထုတ်လိုက်နိုင်မှုကတော့ဘာကဘာမြေရောက်ယူကြီးလှူရှားမှုကြီးဖြစ်ပါတယ်ဗမာပြည်နိုင်ငံလှူရှားမှုမှာတရောက်တခန်းကပါဝင်ခဲ့တဲ့ဘာကဘာယူကြီးမြေရောက်လှူရှားမှုကိုနိုင်ငံတော်အာဏာကိုဖျက်လန်းကနေရယူဖို့ကြိုးစားတဲ့ဘာကဘာယူကြီးတို့ရဲ့အားထုတ်မှုဖြင့်နဝတာတွင်ရမှုတဲ့ဗိုလ်မှူးချုပ်ခင်ညွန်းကတစိ့ကတ်လိုက်ပါတယ်9ရက်8လ89နှစ်မှာသတင်းစာရှင်းလင်းပွဲကြီးကျင်းပပြီးဘာကဘာယူကြီးတို့ရဲ့လှုပ်ရက်ကိုခိုးတော့ခိုးတယ်နဲ့မိလိုက်တဲ့တခိုးဖန်းသူကြီးကိုင်မျိုးနဲ့အထူးရှင်းလင်းပွဲကြီးလုပ်ပါတယ်ရေတော်ဘုံကြီးကိုပါတရုတ်ဖြတ်ပြောဆိုပြီးရေတော်ဘုံကြီးတွင်ပါဝင်စင်တွေလှုပ်ရှားခဲ့ကြသူတွေအလုံးကိုဘဂဘတို့ရဲ့စမ်းကြတိုင်းဘူးမတိပါမတိပါဝင်လှုပ်ရှားခဲ့ကြရတဲ့သဘောမျိုးဖြစ်အောင်လမ်းကြောင်းဆွဲယူပြောဆိုပါတယ်နိုင်ငံရေးပါတီကြီးတရဖြစ်ခဲ့တဲ့ဘဂဘဟာနိုင်ငံရေးလှုပ်ရှားမှုတွေပေါ်ဖို့ဖြစ်စီပေါ်လာတဲ့နိုင်ငံရေးလှုပ်ရှားမှုတွေတွင်အကောင်းဆုံးဖြစ်အောင်ဖြစ်စီသူလှုပ်ရမယ့်တာဝန်ကိုသူ့ဝသူအကောင်းဆုံးဖြစ်အောင်ပါဝင်လှုပ်ရှားတာဟာဘာမှစမ်းကြလာတဲ့ကိစ္စတရမဟုတ်ဘူးဆိုတော့လောက်ကိုတော့နားမလဲပဲသို့မဟုတ်နားမလဲခြင်းအောင်ဆောင်ပြီးရှစ်လေးလုံးရေတော်ဘုံကြီးကိုပ
ဘကဘာတွေဖော်လို့ပေါ်လာခဲ့ရတဲ့ဖောက်ပြန်တဲ့အရေးတော်ပုံကြီးသဘောမျိုးတက်ရောက်အောင်ပုံဖော်ပြောဆိုရှင်းလင်းပါတယ်။ဘကဘာယူကြီးလှူရှားမှုကြီးကိုခေါင်းဆောင်ခဲ့ကြတဲ့ပုဂ္ဂိုလ်နူကတော့ကိုသက်ခိုင်နဲ့အန်ငယ်ကြီးခေါ်ကိုတင်အောင်ကျွန်းပြန်ဖြစ်ပါတယ်။ကိုသက်ခိုင်နဲ့ကိုတင်အောင်ကိုဇူလိုင်17ရက်နေ့မှာကလေးကနဝတာထောင်လိုင်းကြီးများကဖမ်းဆီးရမိခဲ့ပြီးဖြစ်ပေမဲ့နောက်ထပ်ဂွင်းဆက်ဖမ်းဆီးစရာတွေကိုတတိယဆန်းကြီးဆက်လက်ဖမ်းဆီးပြီးအမှုတွင်ကိုစိတ်ကြိုက်ဖမ်းတီးတိဆောက်ပြီးတဲ့အခါကျမှအထူးသတင်းစာရှင်းလင်းပွဲကြီးဖြင့်ပုံဖော်ရှင်းလင်းခဲ့တာဖြစ်ပါတယ်။အဲ့ဒီရှင်းလင်းပွဲကြီးအကြောင်းကိုစာအုပ်ဖြစ်နဲ့လည်းရိုက်နှိပ်ထုတ်ဝေဖြန့်ချိခဲ့ပါတယ်။စာအုပ်နာမည်ကတော့နိုင်ငံတော်အာဏာကိုဖျက်လန်းကနေသိမ်းပိုက်ရယူရန်ဘကဘာတို့၏ကြံစည်ကြိုးပမ်းမှုတဲ့။အဲ့ဒီစာအုပ်ကြီးထဲမှာဥဝင်းတင်ဥထွန်းတင်ရှင်းနေကြီးတို့ကိုလည်းထည့်သွင်းဖော်ပြခဲ့ပြီးဘကဘအနယ်ဝင်နေဖြစ်ပုံဖော်ခဲ့ပါတယ်။ရင်ကလေးကဖန်းစီထင်းသိမ်းထားတဲ့ဥခင်မောင်မြင့်ဦးလာရွှေဦးညို့ဝင်းတို့ကိုလည်းထည့်သွင်းဖော်ပြခဲ့ပါတယ်။တကယ်ကဦးဝင်းတင်ကိုဖန်းစီတာဟာဇူလိုင်၄ရက်နေ့ကလေးကဖြစ်ပါတယ်။ဦးဝင်းတင်ကိုဖန်းစီခဲ့တာဟာလည်းတမင်ညက်ပတ်ပြီးဖန်းစီခဲ့တာသာဖြစ်ပါတယ်။စေဆိုးရရဲ့ဖန်းစီကိုမခံဘဲရှောင်းတိန်နေတဲ့လူငယ်တူရဲ့အဖေနဲ့တယ်လီဖုန်းစကားပြောခဲ့တာတွေပေါ်ဆွဲဆူဆက်ယူပြီးဦးဝင်းတင်လည်းကျန်ရပါတရားခံပြည့်နဝတာရဲ့ရုံမှပတ်ဆက်ခြင်းကိုခံလိုက်ရတာသာဖြစ်ပါတယ်။ဘယ်မှုမှဖြစ်ဖြစ်တယ်လီဖုန်းစကားပြောဆိုခြင်းဟာတသက်ဖြစ်လက်ခံပွဲရာမရှိလို့ဥပဒေကအဆိုထားပေမဲ့တမင်တသက်အပြစ်ရှာခြင်းလို့ကိုရှာခဲ့တာဖြစ်နေတဲ့နဝတာအုပ်စိုးမှုအောက်မှာတော့ဦးဝင်းတင်ဟာပြစ်မှုကျူးလွန်သူကြီးတူဖြစ်သွားရပါတော့တယ်။နဝတာဟာဘလောက်ရုံမှသလဲဆိုရင်ဦးဝင်းတင်ကိုဖန်တာတော့မှာဦးဝင်းတင်ဟာနိုင်ငံရေးနေပြည်တော်ဆိုင်ရာအကြံပေးပုဂ္ဂိုလ်တနည်းအားဖြင့်ဒေါ်ဆန်းစုကြည်ကိုကြိုးကန်ခဲ့တဲ့ဒေါ်ဆန်းစုကြည်ရဲ့ရုပ်သေးစရာဖြစ်တဲ့ဆိုတဲ့သဘောအထိထွက်ဆိုစီဖို့ဦးဝင်းတင်ကိုအတင်းအဓမ္မလှုပ်ဆောင်ခဲ့ကြပါတယ်။သုံးရတတိအစာမကျွေးမအိတ်နိုင်အောင်လှုပ်ထားပြီးမှကလိန်ကကျစ်နေမျိုးစုံနဲ့ကြံစီခဲ့ကြတာဖြစ်ပါတယ်။ဦးဝင်းတင်ကတတိရှိရှိရင်ဆိုင်ခဲ့တဲ့အတွက်ထင်သလိုမဖြစ်လာပါ။ဦးဝင်းတင်ကိုနဝတကအစမပြည့်ရုံမှခဲ့ပါတယ်ဘကဘာယူကြီးလှူရှားမှုကြီးပေါ်လာတဲ့အခါမှာလဲဥဝင်တင်ကိုပါစာအုပ်နေကြီးတဲ့ထည့်သွင်းဖော်ပြပြီးခိုးလိုလိုဒီလိုလိုဖြစ်အောင်ရောသိမ့်ခဲ့ပါတယ်နဝတဟာဒွန်ဆန်းစုကြီးကိုအကျဲကျုံနဲ့ထိမ့်သိမ့်ဖမ်းဆီးလိုက်ပြီးတဲ့နောက်အမျိုးမျိုးဖုံဖုံသိခါချတိုက်ခိုက်တာဆွဆွဲတစိကတ်တာတွေနေမျိုးမျိုးနဲ့တိုးပြီးလှုပ်ဆောင်ပါတယ်အင်းဒီကိုလဲမျိုးမျိုးဖုံဖုံဖိနှိပ်တာကန့်တတာချုပ်ဆဲတာတွေလှုပ်ဆောင်ပါတယ်သူတို့ဖြင့်မြို့တော်ရန်ကုန်မှုတ်တဲ့နေရီမှာဆိုရင် NLD ကိုပြောင်ပြောင်တင်းတင်းကိုနှိပ်ကိုစော်အားတာတွေလှုပ်ဆောင်ပါတယ်။မဆာလာတစ်ဖြစ်လေတတ်ဆညကိုတော့အာနာပိုင်ဆင့်တီးတီးကနေမျက်နှာသာပေးတာဘတ်လိုက်တာတွေကိုတီးတသာလှုပ်ဆောင်ခဲ့ပါတယ်။ NLD ပါတီတွေနဲ့တိုးတက်တဲ့နိုင်ငံယူဆရှိတဲ့လက်ဝဲနော်ဝင်တွေကြောင်းသာပါတီတွေကိုသာအတော်မတတ်နိုင်အောင်ဖန်စီနှိပ်ကိုဟန်တာနှောက်ရက်တာတွေအဆုံးပြတ်လှုပ်ဆောင်ခဲ့ပါတယ်။တဆညာပါတီကအဖန်စီအစစ်ဆေးခံရတယ်ဆိုတာတဦးတယောက်တောင်မရှိခဲ့ပါစတင်မာလာထဲမှာနိုင်ငံရေးပါတီ၃ခုကိုနဝတဆေးဆိုးရကနေဖျက်သိမ်းပစ်ခဲ့ပါတယ်ဘကဘာရဲ့မြေပေါ်ပါတီတွေဖြစ်ဖွဲ့စည်းထားတယ်ဆိုတဲ့ဆွဆွဲချက်နဲ့ရွေးကောက်ပွဲကော်မရှင်ကနေပယ်ဖျက်ကြောင်ကြေညာပြီးဖျက်သိမ်းပစ်ခဲ့တာဖြစ်ပါတယ်ဖျက်သိမ်းခံရတဲ့နိုင်ငံရေးပါတီ၃ခုကတော့ပြည်သူ့တိုးတက်ရေးပါတီအမျိုးသားနိုင်ငံရေးတပ်ပေါင်းစုနဲ့အမြဲဆိုင်လူငယ်အဖွဲ့ဖြစ်ပါတယ်တကယ်ကတော့ရွေးကောက်ပွဲကော်မရှင်ကနေတရားဝင်ဖြတ်သိမ်းပယ်ဖျက်လိုက်ကြောင်းကြေညာချက်မထွက်ခင်ကတည်းကအဲ့ဒီနိုင်ငံရေးပါတီတွေရဲ့ခေါင်းဆောင်တွေကိုနဝတထောင်လိုင်းကြီးကလိုက်လံဖမ်းဆီးနေခဲ့ပြီဖြစ်ပါတယ်ဗဟိုကော်မတီတစ်ခုလုံးကိုလိုက်လံဖမ်းဆီးတာဖြစ်ပါတယ်အများစုကြီးအဖမ်းခံလိုက်ရပြီးထွက်ပြေးသိမ်းရှောင်သူအ ਨੇ စုသာလွတ်မြောက်ခွင့်ရပြီးနိုင်ငံရေးလှုပ်ရှားမှုတွေကိုဆက်လက်လှုပ်ဆောင်နိုင်ခဲ့ကြပါတယ်နဝတဆိုရဟာဒီမိုကရေစီအင်အားစုတွေပေါ်ထင်သလိုဗိုလ်ချုပ်ရန်ကားပြီးလက်နက်ကင်ထားနိုင်တယ်ဆိုတဲ့စင်အားရှင်ဖြစ်တာတစ်ခုတည်းနဲ့ငါစကားနွားရပြောချင်တာတွေကိုပြောဆိုနေနိုင်ပြီးမာရှယ်လောနဲ့စစ်ခုံရုံးတွေအချံရံနဲ့အာဏာကိုပိုင်ပိုင်နိုင်နိုင်စုပ်ကင်ထားနိုင်ပြီလို့ယူဆပြီးတဲ့အခါမှာပါတီဆောင်ဒီမိုကရေစီရွေးကောက်ပွဲကြီးကိုကျင်းပပေးဖို့ပြင်ဆင်ပါတယ်။ဇေယျ၁၇လ၈၉နှစ်စေဦးစီတက္ကသိုလ်ဒင်းနန်းစပွဲမှာနဝတဥက္ကဋ္ဌဗိုလ်ချုပ်ကြီးစောမောင်ကဒေါက်တာမောင်မောင်လက်ထက်တက်မတော်သားများလက်နက်ကင်ပြည်သူရဲတပ်ဖွဲ့ဝင်များနဲ့နိုင်ငံဗန္နာမှလာစာယူတဲ့ဝန်ထမ်းများအလုံးဟာမြေသီးပါတီဝင်မှ
အပြစ်စရာဆိုတဲ့အမိန့်ထုတ်ပြန်လိုက်ခြင်းကစားပြီးသူ့ဘာဝင်တက်မတော်သားအလုံးဟာမြေတီပါတီဝင်မှမဟုတ်တော့ကြောင်းလွတ်လပ်စွာဆန္ဒမဲ့ပြည်နယ်ကြောင်းဆိုတာတွေထုတ်ဖော်ပြောဆိုပါတယ်အဲ့ဒီတနန်းစင်ပွဲမိကွန်းထဲမှာပဲလာမဲ့ပြည်သူ့လွတ်တော်ကဖွဲ့စည်းပုံခြေခံဥပဒေကိုရေးဆွဲပြဋ္ဌာန်းပြီးအဲ့ဒီခြေခံဥပဒေနဲ့ညီဖွဲ့စည်းရဆိုရကိုအာနာလွှဲပြောင်းပေးသွားမယ်ဆိုတဲ့သဘောပြောဆိုသွားပါတယ်အဲ့ဒီမိကွန်းရင်ဘုโจကြီးစောမောင်ပြောဆိုခဲ့တာကတော့9ရက်9လ89နှစ်သတင်းစာရှင်းလင်းပွဲမှာလာမဲ့ပြည်သူ့လွတ်တော်ကဖွဲ့စည်းပုံခြေခံဥပဒေကိုရေးဆွဲအတည်ပြုကြရန်သို့မဟုတ်1948ခြေခံဥပဒေကိုဖြစ်စေ84ခုနှစ်အခြေခံဥပဒေကိုဖြစ်စေလိုအပ်သလိုပြင်ဆင်အတည်ပြုကြရန်ဆိုတဲ့သဘောမျိုးပြောဆိုသွားခဲ့ပူပါတယ်18ရက်17လ89နှစ်မှာတော့နာဝဒဆိုရကပါတီစုံဒီမိုကရေစီထူထူရွေးကောက်ပွဲကြီးကျင်းပမဲ့နေ့ရက်ကိုတိတိပပထုတ်ပြန်ကြေညာခဲ့ပါတယ်ရွေးကောက်ပွဲကြီးကျင်းပမဲ့နေ့ရက်ကတော့1990ပြည့်မေလ28ရက်တနင်္လာနေ့ဆိုတာဖြစ်ပါတယ်မဲဆန္ဒနယ်အသီးသီးအတွက်လွှတ်တော်ကိုယ်စားလှယ်လောင်းအမည်စီရင်တင်သွင်းနိုင်တဲ့နေ့ရက်နဲ့နောက်ဆုံးရက်ကတော့1989ခုနှစ်ဒီဇင်ဘာ28ကနေ1990ပြည့်ဇန်နဝါရီ3ရက်နေ့ထိဖြစ်ပါတယ်1989ခုနှစ်တနည်းလုံးရဲ့ခြေနေကိုချုပ်ကြည့်လိုက်မယ်ဆိုရင်တော့နာဝတဟာအာနာကိုတင်းတင်းကြပ်ကြပ်ချုပ်ကင်ထားပြီးကိုကိုတိုင်ဖွဲ့စည်းဝင်ပေးထားခဲ့တဲ့နိုင်ငံရေးပါတီတွေကိုမလုံနိုင်အောင်နှီးမျိုးစုံနဲ့ဖိနှိပ်ခဲ့ပါတယ်ပါတီဖြစ်ဆိုင်းဘုတ်တင်ခွင့်သာပြုပြီးဘာလှုပ်ရှားခွင့်မှမရှိအောင်ဘာစကားမှပြောခွင့်မရှိအောင်နှင်းမြင်းဆောင်88ရှင်မြင်းဆောင်88အမိတ်တွေနဲ့ထိန်းချုပ်ယုံသာမကစစ်ခုံရုံးတွေမာရှယ်လော်ဥတွေနဲ့ပါအပြင်းထန်နှိပ်ကိုခဲ့ပါတယ်နိုင်ငံရေးပါတီတွေကလည်းစစ်ဆိုးရကိုနှီးမျိုးစုံနဲ့ပြန်လည်ဆန့်ကျင်ကန့်ကွက်ခဲ့ကြပြီးတောင်းဆိုချက်တွေ၊ကြေညာချက်တွေ၊သဘောထားထုတ်ဖော်တင်ပြချက်တွေနဲ့အဆုံးပြေနိုင်ငံလှုပ်ရှားမှုတွေကိုလှုပ်ဆောင်ခဲ့ကြပါတယ်။အင်အားကြီးမားဆုံးဖြစ်လာတဲ့အင်နရီဟာရှေ့တန်းရောက်ဆုံးဖြစ်လာခဲ့ပြီးစစ်ဆိုးရရဲ့ဥတီတက်ခိုက်ရာအဓိကအတိုက်ခံပါတီကြီးဖြစ်လာခဲ့ပါတယ်။ဒေါ်ဆန်းစုကြည်ရဲ့အခန်းနဲ့ကျိုးပန်းအားထုတ်မှုတွေဟာအပေါ်လွင်ဆုံးဖြစ်လာခဲ့ပြီးစစ်ဆိုးရရဲ့ဥတီရန်သူကြီးတစ်ဖွဲ့ဖြစ်လာခဲ့ပါတယ်အနေဒီနဲ့စစ်ဆိုးရရဲ့ထိတ်တိုက်တွေးဆောင်ရမှုဟာအမြင့်ဆုံးဖြစ်လာခဲ့ပြီးအာဇာနီနေ့လူလူလှုပ်ရှားမှုဖော်ဆောင်ရန်ကြိုးပမ်းစဲမှာပဲဒေါ်ဆန်းစုကြည်ကိုနဝတကဖမ်းဆီးထိန်းသိမ်းလိုက်ပါတယ်ဒေါ်ဆန်းစုကြည်နေကြေကျုပ်ဖြစ်သွားပါတယ်ထူးခြားတဲ့ဖြစ်ပျက်တွေကတော့ဗမာပြည်ကွန်မြူနတီပါတီကြီးပြိုကွဲသွားရခြင်းနဲ့ငြိမ်းဖွဲဆိုတာတွေစတင်ဖြစ်တည်လာခြင်းဖြစ်ပါတယ်ဘကဘယူကြီးလှုပ်ရှားမှုလေရှင်းနှစ်ရှစ်ပါတီကော်မတီလှုပ်ရှားမှုအုံနဲ့ခြင်းနဲ့ဖော်ထုတ်ဖန်ဆီးခံလိုက်ရပြီးနာဝတာဖို့အကြီးကျယ်ဝါဒဖြန့်ချီစရာကိစ္စကြီးတစ်ခုတစ်ပွဲဖြစ်ပေါ်လာခဲ့ပါတယ်1989ခုနှစ်နှစ်ကုန်မှာတော့90ပြည်နယ်ရွေးကောက်ပွဲကြီးကျင်းပပေးမှာတည်ကြသွားပြီးဖြစ်ပါတယ်ဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမယ်ခင်ဗျာနားဆင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါရစေခင်ဗျာ